မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဇန်နဝါရီလ5ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26 meter 19.3 MHz မှာဖမ်းယူနားဆင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းမြောက်ကိုကန့်ဒေတာလောက်ကင်ကစစ်ကောင်စီရဲ့ကြံရှိနေတဲ့ဒါကာဆာနဲ့တခြားတပ်ရင်းတပ်ဖွဲ့တွေလက်နက်ချလိုက်ပါတယ်။ရခိုင်ပြည်ရသေးတောင်မြို့နယ်ခရူချောင်းရွာမှာမနေ့ညကလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်စစ်ဘေးရှောင်တောင်းသူတယောက်ပေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းကရနီနယ်ဆက်ဖဲ့ခုံမှာရွာစာတင်ကျောင်းနဲ့ဖုန်ကြီးကျောင်းဘက်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်နယ်မိုးကောင်းမြို့နယ်တဲကစစ်ဘေးရှောင်တွေဘာတွေလိုအပ်နေကြသလဲဆိုတာနဲ့မူပြည်နယ်အတွင်းအကျဉ်းသား680ပြန်လွတ်ပေးခဲ့ရမှာနိုင်ငံရဲ့အကျဉ်းသားကဘယ်လောက်ထိပါခဲ့တယ်လဲဘသူတွေပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းလောက်ကန်မြို့မှာကျန်နေတဲ့ဒေတာကုကဲရေးစစ်ဌာနချုပ်ဒါကာဆာတာမကအနီးဝင်းကျင်တောင်ကျောတွေကစစ်ကောင်စီတပ်သားတွေဟာလက်နက်ချအညံ့ခံလိုက်ကြပါတယ်ဒီတပ်ဟာလောက်ကန်မှာနောက်ဆုံးကျန်နေတဲ့အင်အားကြီးဆုံးတပ်ဖြစ်တယ်လို့လည်းဆိုပါတယ်စနဝိုင်လ3ရက်နေ့အထိတိုက်ပွဲတွေပြင်းထန်ခဲ့တဲ့ကိုကန့်ဒေတာလောက်ကန်မှာရှိနေတဲ့ထောင်နဲ့ချီတဲ့စစ်ကောင်စီတပ်သားတွေဟာလက်နက်ချလိုက်ကြတာဖြစ်ပါတယ်အဲ့ဒီနောက်စစ်ကောင်စီတပ်သားတွေကိုလာရှိုးဘက်ကကိုကန့်တပ်နဲ့ပူးပေါင်းတပ်ဖွဲ့ကပြန်ပို့ပေးနေတယ်လို့လည်းမြေပြင်တရင်ရင်းမြစ်တွေကပြောပါတယ်လောက်ကန်တိုက်ပွဲတွေကလက်နက်ကြီးကြီးကတရုတ်နိုင်ငံဘက်ချမ်းမှာကြားရောက်ပောက်ကွဲခဲ့လို့တရုတ်နိုင်ငံသားတချို့တိုင်ရန်ရရှိခဲ့တဲ့အပေါ်တရုတ်ဘက်ကရှုတ်ချထားပါတယ်။လောက်ကန်မျိုးနဲ့ထိကပ်နေတဲ့တရုတ်နိုင်ငံနန်ဆန်းမြို့ထဲကိုလည်းနဲ့ကြီးကြီးကြားရောက်ပောက်ကွဲခဲ့တာပါ။အခုလည်းနဲ့ချအညံ့ခံလိုက်တဲ့လောက်ကန်ဒါကာဆာဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်ယာမာခါကုတ်ကဲအောက်မှာရှိတဲ့ဒေတာကုတ်ကဲမှုစစ်ဌာနချုပ်တစ်ခုဖြစ်ပြီးလောက်ကန်မျိုးမှာအခြေစိုက်ထားတာဖြစ်ပါတယ်။မူလတိုက်ရင်3ရင်းအပါအဝင်တပ်မ99စကခါဆယ်နှစ်စကခါဆယ်6စကခါဆယ်4တပ်တွေကိုပါအင်အားတိုးထားတယ်လို့ဆိုကြပါတယ်ရခိုင်ပြည်ရသေးတောင်မြို့နယ်ခရူချောင်းရွာမှာဇန်နဝါရီလ4ရက်နေ့ည9:00လောက်ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်စစ်ဘေးရှောင်ကျောင်းသူတယောက်သေဆုံးသွားပါတယ်ရေဆိုချောင်းရွာကအသက်18နှစ်အရွယ်မတ်စုမြတ်ဆိုတဲ့သူဖြစ်ပါတယ်ခရူချောင်းရွာမှာစစ်ဘေးရှောင်အဖြစ်နေထိုင်နေသူဖြစ်ပြီးစစ်ကောင်စီရဲ့ရေဆိုချောင်းဖြူအားကုန်းကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကရွာထဲမှာကြားရောက်ပောက်ကွဲခဲ့ပြီးကြီးစားထိမှန်သေဆုံးသွားတာဖြစ်ပါတယ်။သေဆုံးသွားသူမဆုမြက်ကတော့2022-23ပညာသင်နှစ်မှာတက္ကသိုလ်ဝန်ထမ်းစာမေးပွဲကိုဂုံထုနှစ်ဘာသာနဲ့အောင်မြင်ထားသူပဲဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပြစ်ခတ်နေလို့ခရူချောင်းရွာအပြင်အနီးအနားမှာရှိတဲ့တိုင်းတပုတ်၊ရေကောင်းချောင်းကျောက်ပြင်စိတ်စတဲ့ရွာကဒေသခံတွေလည်းအသက်အန္တရာယ်ထိခိုက်မှာကိုစိုးရိမ်နေကြပါတယ်။နိုဝင်ဘာလ24ရက်နေ့ကလည်းရေစုံချောင်းဖြူဟာကုန်းကိုပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ရေသေးတောင်မြို့နယ်လိုင်ခွင်ရွာကဒေသခံတယောက်ထိမှန်သေဆုံးပြီး၄ယောက်ဒဏ်ရာရရှိခဲ့ကြပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်တံဖြူဆဲမြို့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ပတ်သက်ဆက်နွယ်နေတဲ့ဆိုတဲ့ဆွတ်ဆွဲချက်တွေနဲ့စစ်တပ်ဖမ်းဆီးထားတဲ့သူတွေအနေနဲ့အကြမ်းဖက်တိုက်ပြတ်ရေးဥပဒေတွေနဲ့အမှုဖွင့်ခံထားရသူ20နီးပါးရှိလာတယ်လို့မြစ်သားစုနဲ့နင်းဆက်သူတွေကတာဝန်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ဟာနိုဝင်ဘာ30ရက်နေ့ကတံဖြူဆက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဥမြတန်ဖမ်းဆီးခံရပြီးတဲ့နောက် PDF တွေနဲ့ပတ်သက်ဆက်နွယ်ဖူးတဲ့ဒေသခံ60နီးပါးကိုအကြောင်းမျိုးမျိုးပြပြီးအင်အားအလုံးရင်ပိတ်ဆို့ရှာဖွေဖမ်းဆီးခဲ့တာဖြစ်တယ်လို့ဆိုပါတယ်
စစ်ကောင်စီတပ်ကနေဖမ်းဆီးထားတဲ့သူတွေထဲမှာဒေရခံ20နီးပါးကိုပဲပြန်လို့ပေးခဲ့ပေမဲ့ဂျန်ဒေရခံ20ခန့်ကိုတော့အကြမ်းဖက်မှုတိုက်ပြက်ရေးဥပဒေနဲ့အမှုဖွင့်ထားပါတယ်နောက်ထပ်ဒေရခံ20လောက်ကတော့စစ်ကြောရေးမှစစ်ဆေးခံနေရတယ်လို့လည်းဒေရအတွင်တည်င်းအရင်မြစ်တွေကပြောပါတယ်ဖမ်းဆီးခံမိသားစုနဲ့နီးစပ်သူတွေဆိုရာစစ်ကောင်စီစစ်ကြောရေးကနေရဲတပ်ဖွဲ့စီကိုလွဲပြောင်းခံရသူတွေဟာရိုက်နဲ့ညင်ပန်းနှိမ့်ဆက်ခံရတာငွေကြက်သိမ်းရနဲ့ချီပြီးပေးဆောင်ခိုင်းတာတွေရှိနေတယ်လို့ဆိုပါတယ်အကြမ်းဖက်ဥပဒေပုံမှန်တွေနဲ့အမှုဖွင့်ခံရသူတွေမှာတံဖြူဆက်မြုပ်နဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနတူဦးစီမူဦးအောင်ကိုကိုဒေသခံတွေဖြစ်တဲ့ဦးတန်းစော်ဦးအောင်မြင့်ဦးဖေမြင့်ဦးချမ်းမွန်ပါဝင်ဒေသခံပြည်သူ20နီးပါးထိရှိလာခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ကအမှုဖွင့်ထားတဲ့အကြမ်းဖက်ဥပဒေပုံမှန်တွေအရဒေသခံတွေဟာအမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်တသက်တကျွန်းအပြင်ပိုင်ဆိုင်မှုတွေလည်းချိတ်ပိတ်သိမ်းဆည်းခံရမယ့်အခြေအနေနဲ့ကြုံနေရပါတယ်မြန်မာနိုင်ငံမှာတည်ငြိမ်အေးချမ်းမှုမရှိမချင်းမြန်မာစစ်ဘေးရှောင်တွေကိုနေရက်ကိုပြန်လည်ပို့ဆောင်မှာမဟုတ်ဘူးလို့အိန္ဒိယပြည်ထရေးဝန်ကြီးကပြောဆိုလိုက်ပါတယ်နယူးဒေလီမြို့ရောက်ရှိနေတဲ့မီဇိုရန်ပြည်နယ်ဝန်ကြီးချုပ်နဲ့အိန္ဒိယပြည်ထရေးဝန်ကြီးတို့ဇန်နဝါရီလ၄ရက်နေ့ကတွေ့ဆုံပြီးမြန်မာအရေးပြောဆိုဆွေးနွေးရမှာအခုလိုမျိုးထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံမှာတည်ငြိမ်အေးချမ်းမှုမရှိမချင်းမြန်မာစစ်ဘေးရှောင်တွေကိုနေရက်ကိုပြန်ပို့မှာမဟုတ်ဘူးဆိုတာမီဇိုရန်ပြည်သူတွေကိုသိစေချင်ပါတယ်လို့အိန္ဒိယပြည်ထရေးဝန်ကြီးကမီဇိုရန်ပြည်နယ်ဝန်ကြီးချုပ်ကိုပြောဆိုခဲ့ပါတယ်။အိန္ဒိယနိုင်ငံအရှေ့မြောက်ဒေသမီဇိုရန်ပြည်နယ်မှာတော့မြန်မာနိုင်ငံကစစ်ဘေးရှောင်တွေအထူးသဖြင့်တော့ချင်းပြည်နယ်နဲ့ကလေးကပေါ်ဒေသကချင်းလူမျိုးတွေစုစုပေါင်း 3,000 ကျော်ခိုလုံနေကြပါတယ်။ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ Krinishan နယ်ဆက်ကဖေကုံမြို့နယ်အတွင်းမှာထိတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကနေရွာဆက်တင်ကျောင်းနဲ့ဘုံကြီးကျောင်းတွေရှိရာဘက်ကိုနေစဉ်ရက်ဆက်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေပါတယ်။အသေးစိတ်ကိုတော့ကနရာဝတီ Time သတင်းဌာနကမော်လင်းမြတ်ကစူးစီးတင်ဆက်ထားပါတယ်။ Greenie မျိုးသားများကာကွယ်ရေးတပ် KNDF ဖေကုံစုံမှတာဝန်ရှိသူတို့ကမြေပြေအခြေအနေကိုကနရာဝတီ Time ကိုခုလိုပြောပြပါတယ်။ရက်တိုင်းကသူတို့စစ်ကောင်စီအနေနဲ့ဒီလောဆက်ဖက်ကုံမြို့ရဲ့အထွက်တစ်လျှောက်လုံးမှာရှိတဲ့ကုန်းဆုံလေဗတာရှိပြီးအင်းမိုင်းဖြစ်ဒီဘမ်းမောက်စတဖြည့်ရွာရီရဲ့ဒီစတင်ကျောင်းနေဒီဘာဖုန်ကြီးဖုန်ကြီးကျောင်းနေကိုလက်နက်ကြီးနဲ့ပြစ်တာကတော့ဒီရက်တိုင်းနှီးပါလို့လို့ရှိပါတယ်ဖက်ကုံမြို့နဲ့အတွင်းကစက်ကောင်စီတပ်စခန်းတစ်ခုဖြစ်တဲ့ရွှေပြည်အင်းနဲ့လေဗတာစခန်းကုန်းကိုတော်လိုင်းရင်တပ်ဖွဲ့တွေကပြီးခဲ့တဲ့ဒီဇင်ဘာလတတိယပတ်မှာတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့နောက်ပိုင်းနေ့စီရက်ဆက်ပစ်ခတ်မှုတွေကိုစစ်ကောင်စီကပြုလုပ်နေတာဖြစ်တယ်လို့ဆိုပါရယ်။လက်နေကြီးပစ်ခတ်မှုတွေကြောင့်အရက်သားထိခိုက်တာတွေအဆောက်အဦးထိခိုက်ပျက်စီးမှုတွေရှိနေပေမဲ့စည်ရင်အတိအကျကိုတော့အတိမပြုနိုင်သေးဘူးလို့လည်း KNDF ဖေခုံစုံမှတာဝန်ရှိသူတို့ကဆက်ပြောပါရယ်။ဒီစစ်ကောင်စီဘက်ကနေပြီးတော့ရဲရွာတွေထဲကလန်ဒန်ပစ်ခတ်တဲ့အရန်တန်ပစ်ခတ်တဲ့လက်နေကြီးတွေကြောင့်လူထုတိဆုံတာတွေကတော့ဆက်တိုက်ပဲရှိနေတယ်လက်ရှိမှာတော်လိုင်းရင်ပူပေါင်းတပ်ဖွဲ့တွေဘက်ကဖေခုံမြို့ဝေထွက်ကိုထိန်းချုပ်ထားပြီးပြည်သူတွေအနေနဲ့စစ်ရေးအခြေအနေအရအသွားအလာမှုပြုလုပ်ကြဖို့ကိုလည်းတိုက်တွန်းပြောဆိုထားပါတယ်စစ်ဘေးရှောင်တွေအတွက်ကိုထုကိုထနေရာချထားတဲ့အိမ်ယာမှာနေထိုင်နေကြပြီဖြစ်တဲ့ကချင်ပြည်နယ်မိုးကောင်းမြို့နယ်စားမော်ရွာခါနန်ရက်ွက်ကစစ်ဘေးရှောင်ပြည်သူတွေအတွက်အကူအညီတွေလိုအပ်နေတယ်လို့ရက်ရွာတာဝန်ရှိသူတွေကပြောကြပါတယ်ဘာတွေဘလောက်ထိလိုအပ်နေကြသလဲဆိုတာကိုတော့ကချင်သတင်းဌာနကဘူးဘူးဝါစုစည်းထားပါတယ်မိုးကောင်းမြို့နယ်စားမော်ကျေးရွာကစစ်ရှောင်တွေဟာစီရင်အခြေအနေအခက်ခဲတွေကြုံလာတဲ့အတွက်ရက်ရွာဒေတာခန့်တွေအတင်းတော်လူကြီးတွေဝိုင်းဝန်းပူပေါင်းပြီးတော့စစ်ရှောင်းတွေအတွက်တမတ်ထားတဲ့နေရာမှာကိုသူကိုထားစနစ်နဲ့နေထိုင်ဖို့စီစဉ်ခဲ့ကြတာဖြစ်တယ်လို့ရက်ရွာတာဝန်ရှိသူတယောက်ကပြောပါတယ်ဒီခုရှမ်းတဲ့မုံကြီးအိုမီနာအော်ရီဂျင်သူတို့တွေကလည်းအရင်နေရာကိုပြန်ဖို့ဆိုတာမဖြစ်နိုင်သေးဘူးစစ်ရှောင်းစခန်းမှာနေရာလည်းအရင်ကြာလာတော့အခက်ခဲတွေရှိလာတဲ့အတွက်
အားလုံးရဲ့သဘောတူညီမှုနဲ့အခုလိုနေရာတွေဆီစဉ်ပေးခဲ့တာပေါ့ဆောက်လို့ပြီးစီးထားတဲ့အင်ရဟာစားမော်ကျေးရွာစေယုံကြီးဘေးမှာတည်ရှိတာဖြစ်ပြီးတော့စစ်ဆောင်တွေအနေနဲ့အခုအပတ်တွင်ကနေစပြီးပြောင်းရွှေ့နေထိုင်ကြပြီဖြစ်တယ်လို့ဆိုပါတယ်ကိုသူကိုထဝိုင်းဝန်းလှုပ်ဆောင်ထားတာဖြစ်တဲ့အတွက်လိုအပ်ချက်တွေအကူအညီတွေလိုအပ်နေသေးတယ်လို့သူကဆက်ပြောပါတယ်အခုကအိမ်နဲ့ရေသွင်းမဲ့ပြည်သေးတာဂျန်တဲ့မီးဘူးကြောင့်အိမ်သားမီးတွေအများကြီးလူသေးတယ်မီးကတော့အရေးကြီးဆုံးပေါ့အဲ့ဘက်မှာကအခုမီးဆူလည်းမရတော့စစ်ဆောင်တွေအတွက်စာနာရိတ်ခါကိုတော့ကပ္ပစာနာရိတ်ခါဝေါ်ဖုတ်ကနေ6လထောက်ပံ့ပေးဦးမှာဖြစ်တယ်လို့သိရပါတယ်နိုင်ငံရေးလုံခြုံမှုမရှိတာတွေကြောင့်နေရမပြတ်နိုင်သေးပေမဲ့အခုလိုကိုယ့်အိမ်ကိုယ်ရာနဲ့နေထိုင်ရတာဟာစိတ်လုံးချုံပျော်ရွှင်ရတယ်လို့စစ်ရှောင်းအမျိုးသမီးတယောက်ကအခုလိုပြောပါတယ်မိဘကတော့တင်းနာနာနေကိုပြန်ချင်တာပေါ့ဒါပေမဲ့လုံးဝပြန်လို့မရတဲ့အခြေအနေဖြစ်နေဒါပေမဲ့အခုလိုဆောင်းမချေးရွာအတွင်းနေထိုင်လို့ရတယ်အတင်းတော်တွင်လေးနေရတာဆိုတော့ဘောမှာထက်ဆိုင်ဒီမှာကအများကြီးလုံးလုံးချုံချုံနေရတယ်စိတ်လည်းပျော်ရတယ်လက်ရှိအိမ်ယာမှာအိမ်ထောင်စု18ဆုနဲ့လူဦးရေ100ကျော်နေထိုင်ပြီးတော့2014ခုနှစ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့ကြားတကြောပြန်တိုက်ပွဲတွေကြောင့်2015ခုနှစ်မှာစားမော်ကျေးရွာအတွင်းထွက်ပြေးတန်ဆောင်ခဲ့တဲ့သူတွေဖြစ်ပါတယ်။အဲ့ဒီစစ်ဆောင်တွေဟာမိုးကောင်းမြို့နယ်စားမော်ကျေးရွာအရှေ့ဘက်မှာရှိတဲ့ဆူလိုင်ယန်နဲ့ကောနန်ကျေးရွာကဒေသခံပြည်သူတွေဖြစ်ပါတယ်။အတွင်းရှိအကျဉ်းထောင်အချုပ်ထောင်အကျဉ်းစခန်းအသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသူအကျဉ်းသား690ပြန်လွတ်ပေးခဲ့ပြီမဲ့နိုင်ငံရဲ့အကျဉ်းသားအနည်းငယ်သာပါဝင်တယ်လို့ဆိုပါရယ်ဘသူတွေဘာကြောင့်ပြန်လွတ်လာတယ်လဲဆိုတာကိုတော့တန်လွင် time သတင်းဌာနကမတ်ချီလီကသတင်းပေးပို့ထားပါရယ်စစ်ကောင်စီဟာ86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အဖြစ်ပြည်နယ်တဝမ်းရှိအကျဉ်းထောင်အသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသူအကျဉ်းသားတွေကိုနောက်တစ်ကြိမ်ပြစ်မှုကျူးလွန်ရင်အရင်အပြစ်ဒဏ်ကိုပါတပါးတည်းကြခံရမယ်ဆိုတဲ့ကန့်သက်ချက်နဲ့ပြန်လွတ်ပေးခဲ့တာပါအကျဉ်းသားပြန်လွတ်ပေးမှုအရာမော်လမြိုင်ချုပ်ထောင်က350ဦးတထုံအကျဉ်းထောင်မှ93ဦးကြံမျောဘဟုအကျဉ်းထောင်မှ103ဦးရင်းငိမ့်ကုံထုပ်စခန်းမှ20ဦးဇင်းကြိုက်အင်းပြောင်မုတ်ပလင်အင်ကပိုးနဲ့တောင်စုံကုံထုပ်စခန်းတွေမှ104ဦးတို့ကိုပြန်လွတ်ပေးခဲ့တာဖြစ်ပါတယ်အဲ့ဒီထဲမှာနိုင်ငံရေးအကျဉ်းသားယာချီဖန်စီအကျဉ်းချထားတဲ့ကြံမျောဘူအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသူအကျဉ်းသား23ဦးနဲ့တထုံအကျဉ်းထောင်က10ဦးစုစုပေါင်းနိုင်ငံရေးအကျဉ်းသား32ဦးသာပါဝင်ပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းတဦးကတော့စစ်ကောင်စီလွတ်ငြိမ်းချမ်းသာခွင့်ပြုလိုက်တဲ့နိုင်ငံရေးအကျဉ်းသားတွေဟာရာဇသက်ကြီးဥပဒေပုံမှား905ကနေထောင်ချပြီးတော့ပြစ်ဒဏ်တစ်နှစ်လောက်သာကျန်ရှိတော့တဲ့သူတွေဖြစ်တယ်လို့တရင်တိုင်းကိုပြောပါတယ်။ဘူးလို့တဲ့ထဲမှာနိုင်ငံရေးကျင်းသားနဲ့နောက်ပြီးတော့ဖဲချင်းအဲ့တော့ပဲငါးငါးတနည်းအောင်ငါးငါးယူရချာမှုမပေါ့သူကဒီဟာလည်းပဲအခုကျတော့လူနေရဆိုရင်နိုင်ငံရေးကျင်းသားသူတို့ကဆယ်ကနာမဲ့ပို့သူပဲလုပ်တယ်လုပ်တော့ဟိုနိုင်ငံရေးကိုတက်ထားတာပဲဒါပြီးတော့နောက်ကဖမ်းတဲ့ခါကျရင်ငါးငါးပုံမဆိုတာမရှိတော့ဘူးကြာငါးငါးပုံမဆိုတာမရှိတော့ဘူးသူကအနည်းဆုံး50ညာ50နှစ်တူအဲ့ဒါလည်းမျိုးရှိတော့မှာဒီရကြကတော့နိုင်ငံရေးကျင်းသားလို့သူကဟိုမိသားစုဓာတ်ခံပြထားအောင်ပါပါဗျာသူရထွက်ပေါက်ပြစီနေစစ်ကောင်စီကတော့ဒီနှစ်မှာကြာရောက်တဲ့လွတ်လပ်ရေးနေ့မှာနိုင်ငံတော်မှာရှိတဲ့အကျဉ်းထောင်အချုပ်ထောင်နဲ့အကျဉ်းစခန်းအသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသူအကျဉ်းသား9652ဦးကိုလွတ်ငြိမ်းချမ်းသာခွင့်ပြုလိုက်တယ်လို့ထုတ်ပြန်ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့အချက်အလက်တွေအရစစ်တပ်အာဏာသိမ်းချိန်ကစလို့ဇန်နဝါရီလ3ရက်နေ့အထိနိုင်ငံတော်မှာဖမ်းဆီးခံရသူ25,900ကျော်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။